channel ko like and subscribe lo phu ma me ne au no Pritha mya a long mae mingla ba khmyar K celebrity new season ga ni pi lo pritha mya a long ko pyan le chu so dai par de ဒီနေ့ကျွန်တော်တို့ K Celebrity New Season ကနေပြီးတော့ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ Yoo Ah Inရ ရဲ့မူရစေဝအမှုမှာ Fashion အမှတ်တံဆိပ်တစ်ခုရဲ့အမှုဆောင်တဦးပါဝင်ပတ်သက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နာမည်ကြီးသရုပ်ဆောင် Yoo Ah Inရ ရဲ့မူရစေဝအမှုနဲ့ပတ်သက်ပြီးတန်လျာဝန်ခံရတဲ့ Fashion အမှုဆောင် Mr. Pat ရဲ့နေရာကိုလုံခြုံစေဖို့အတွက်အာဏာပိုင်များဘက်ကအရေးယူဆောင်ရွက်နေပြီလို့သိရပါတယ်။အသက်40ဝန်းကျင်ရှိပြီဖြစ်တဲ့ Mr. Pat ကတော့ URN နဲ့ရင်းနှီးတဲ့မိတ်ဆွေတူဆိုပြီးတော့လည်းသိရပါတယ်။စတေမာလာ18ရက်နေ့ရဲတပ်ဖွဲ့ဘက်ကထုတ်ပြန်တဲ့သတင်းတွေအရဆိုရင်စိုးမျိုးတော်ရဲ့ရဲတပ်ဖွဲ့အေဂျင်စီရဲ့မူရစေဝါမှုကင်းစုံစမ်းစစ်ဆေးရေးအဖွဲ့က Mr. Pat ကိုတရားရင်ဆိုင်ဖို့အတွက်အကြိုချုပ်ထားဖမ်းဝရမ်းလျှောက်ထားခဲ့ပါတယ်။ Mr. Pat ကအခင်းဖြစ်ပွားရာနေရာကနေထွက်ပြေးတာတပ်တိကံပစ္စည်းတွေကိုဖျောက်ဖျက်တာနဲ့မူရစေဝဥပဒေကိုချိုးဖောက်တာစတာတွေနဲ့ URN ရဲ့တရားမဝင်မူရစေဝရောင်းဝယ်မှုမှာပါဝင်ပတ်သက်မှုနဲ့ဆွဆွဲခံထားရတာပဲဖြစ်ပါတယ်။ဒါ့အပြင်ဧပြီလတုန်းကနိုင်ငံရေးချားကိုထွက်ပြေးသွားတဲ့ URN ရဲ့အမှုမှာပါဝင်ပတ်သက်နေတဲ့ YouTuber ရန်ကိုကိုရီးယားဝမ်73သန်းကို3ချိန်ခွဲလွှဲပေးခဲ့တယ်လို့လည်း Mr. Pat ကိုဆွဆွဲထားပါသေးတယ်။ဥပဒေအာဏာပိုင်အစိုးရဘက်ကတော့ကိုရီးယားဝမ်73သန်းကရန်ရဲ့လေရင်လက်မှတ်ကနဲ့နိုင်ငံခြားမှာနေထိုင်ချိန်အတွက်အတုံးစရိတ်အနေနဲ့လွှဲပေးခဲ့တာလို့လည်းသိရပါဗျ။ဒါလည်းမကသေးဘူးပေါ့နော်။ဒါ Mr. Pat ကစုံစမ်းစစ်ဆေးနေခဲ့တဲ့အချိန်မှာတယောက်ချင်းနဲ့တီးတံပို့ထားတဲ့ message တွေကိုဖျက်ပစ်မှုနဲ့ဇိုပီဒန်စေဝါကိုတရားမဝင်တုံးဆွဲမှုနဲ့ပါဆွဆွဲခံထားရတာပဲဖြစ်ပါတယ်။ရဲဌာနဘက်ကပြောရေးဆိုခွင့်ရှိသူတယောက်ကတော့နိုင်ငံတော်ရဲ့စုံစမ်းစစ်ဆေးရေးနဲ့တရားစီရင်ရေးအာဏာကိုအဟန့်အထားဖြစ်စေမဲ့တရားမဝင်လှုပ်ရှားမှုတွေကိုအပြင်းအထန်စုံစမ်းစစ်ဆေးနေပါတယ်။ဒီထဲမှာတပ်တေကံပစ္စည်းတွေကိုဖျောက်ဖျက်တာအခင်းဖြစ်ပွားရာနေရာကနေထွက်ပြေးတာနဲ့တရားမဝင်မူရစေဝါတွေကိုအလွဲသုံးစားလုပ်တာမျိုးတွေပါဝင်ပါတယ်လို့ထုတ်ပြန်ခဲ့ပါတယ်ဆက်ဆက်သတင်းတွေအရဆိုရင် URN နဲ့သူ့ရဲ့မိတ်ဆွေ Mr. Choi အတွက်တရားဝင်ဖမ်းဆီးခွင့်ဖမ်းဝရမ်းကိုတောင်းခံခဲ့ကြောင်းလဲစိုးဘဟုခရိုင်ရှိနေရုံရဲ့အကြမ်းဖက်မှုနဲ့ရာဇဝတ်စုံစမ်းစစ်ဆေးရေးဌာနမှထုတ်ဖော်ပြောကြားခဲ့တာပဲဖြစ်ပါတယ် URN နဲ့သူ့ရဲ့မိတ်ဆွေတို့ကိုမူရစေဝါထိန်းချုပ်ရေးဥပဒေချိုးဖောက်မှုတပ်ထိခံပစ္စည်းဖောက်ပြန်မှုနဲ့အခင်းဖြစ်ပွားရာနေရာကနေရှောင်ပေးမှုတို့နဲ့ဖန်စီထိမ့်သိမ်းထားတယ်လို့လည်းသိရတာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ရောင်းချခဲ့တဲ့တီရှပ်ရဲ့အငင်းပွားမှုတွေနဲ့ပတ်သက်လို့ပြန်လည်ဖြေရှင်းပေးခဲ့တဲ့ Kim Jong Kook အကြောင်းပဲဖြစ်ပါတယ်မကြသေးခင်ကသူရောင်းချခဲ့တဲ့တီရှပ်ရဲ့ဈေးနဲ့ပတ်သက်ပြီးတော့အပြည့်ရှာနေတဲ့သူတွေကို Kim Jong Kook ကတောင်းပန်ခဲ့တယ်လို့သိရပါတယ်စတေမာလာ19ရက်နေ့မှာ Kim Jong Kook ကသူ့ရဲ့ YouTube Channel ကနေပြီးတော့သူ့ရဲ့ T-shirt အမြန်ရောင်းကုန်သွားအောင်လို့အားပေးခဲ့ကြတဲ့ပရိသတ်တွေကိုကျေးဇူးတင်ကြောင်းဖော်ပြခဲ့ပါတယ်။ Kim Jong Kook က T-shirt ပထမအထုပ်ကရောင်းအငွေအလုံးကိုလှူဒန်းမဲ့အကြောင်းနဲ့အန်အောလောက်အောင်ကျွန်တော်ကိုကူညီထောက်ပံ့ပေးကြတဲ့အတွက်အရန်အန်အောပြီးတော့ရင်ထဲတကယ်ကိုထိပါတယ်လို့ပြောခဲ့ပါတယ်။ဆက်ပြီးတော့သူကဒီ T-shirt ကိုဝယ်လိုက်တဲ့အတွက်မင်းတို့ကထိုက်တန်တဲ့အရာတွေအတွက်ပံ့ပိုးပေးလိုက်တာပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဒီရွယ်ချက်မှာပူပေါင်းပါဝင်ပေးတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်။ဒီတီရှပ်ကိုဂုံတိတ်ခါရှိစွာနဲ့ဝတ်ပြီးတော့အကောင်းဆုံးပုံစံနဲ့နေထိုင်ကြပါလို့ပြောခဲ့ပါတယ်။ဒါအပြင်သူ့ရဲ့ပရိသတ်တွေကိုလာမဲ့ချူစော့အားလည်းရက်မှာလဲကျမ်းမာရေးကိုဦးစားပေးဖို့နဲ့ကျမ်းမာချမ်းသာစေဖို့ဆုတောင်းပေးခဲ့တယ်လို့သိရပါတယ်။ဒီအငင်းပွားမှုကလည်းကင်ဂျုံကုရဲ့လက်မှတ်ပါတဲ့တီရှပ်ကိုကိုရီးယားဝမ်4000နဲ့ရောင်းချသွားမယ်ဆိုပြီးတော့စတင်ကြေညာခဲ့တုန်းကဖြစ်ခဲ့တာပါ။ဒါပေမဲ့အချို့ပရိသတ်တွေကတော့တီရှပ်ကဈေးကြီးတယ်လို့ online platform တွေပေါ်မှာပြောဆိုနေကြတော့မှဖြစ်ပါတယ်။ဒီလိုမျိုးတုံ့ပြန်ချက်တွေကြောင့်မလို့ Kim Jong Kook ကဒါတွေကဒီတိုင်းစားသားပါတဲ့တီရှပ်ကြီးပဲမဟုတ်ပါဘူး။ကျွန်တော်ရေရဲကြီးပြောရဲပါတယ်။ဒီတီရှပ်အသားကိုဘလို့ဟာမျိုးနဲ့လုပ်မယ်ဆိုတာကစပြီးတော့ဘလို့ဖန်တီးမှုတွေထည့်မယ်လဲဆိုတာကိုပါကျွန်တော်ကိုယ်တိုင်စိတ်နှစ်ပြီးလုပ်ခဲ့တာပါလို့ရှင်းပြခဲ့ပါတယ်။တီရှပ်ဈေးနှုန်းနဲ့ပတ်သက်ပြီးသူကတော့ဈေးကွက်စုံစမ်းတာတွေပြုလုပ်ပြီးတော့ဒါကတင့်တော်တဲ့ဈေးတစ်ခုဖြစ်မယ်လို့ကျွန်တော်တို့သတ်မှတ်ခဲ့ပါတယ်။အရင်ဗီဒီယိုမှာတော့တီရှပ်တွေကဈေးမကြည့်ဘူးလို့ကျွန်တော်ပြောခဲ့မိတယ်။ဒီအတွက်လည်းအားလုံးကိုနားလည်မှုလွဲသွားစေခဲ့ရင်တော့ကျွန်တော်ဒီနေရာကနေတောင်းပန်ပါတယ်ဆိုပြီးတော့ပြောခဲ့ပါတယ်။ဂျုံကုကဒီနယ်ပယ်ကကျွန်တော်မကျွမ်းကျင်တဲ့နယ်ပယ်တစ်ခုမို့လို့ကျွန်တော်ကိုတီးခံပေးကြပါဆိုပြီးပရိသတ်တွေကိုသူ့ကိုနားလည်ပေးကြဖို့အတွက်ဝင်ချတောင်းပန်ခဲ့တယ်ဆိုပြီးတော့သိရတာပဲဖြစ်ပါတယ်ခင်ဗျာ။
Now that the Nenbo Ninegaro, a poe semi and poesibo and jump your piala get it, SHINee is key jump my pipari. Satema Sashi and Nega, Wantaki origine, Wondaki origine Chanegani, Biro, da dinget a juju video maro, a poe ye, satase, poesibo nepatapi, lean at a cansaja go topo gabari. Video re ma, keenet a poe win, mehuruga, car and tapu biro, pupu get yanni biro, throw ne out big and yellow go chan hagebari. Through Pega, Nialogo, P. Pigere, John Home, Mishiro, John, Lukiga, John Yango, Pupia Gabari. Kigaro, Genoruga, Senate, Joja, a poem, Naya Shila Gereba. Geno Dago, Gendaya, Nepida, Suro, a who dilum you, the Pawa Jaja, Jenny Miro Rabe. Daga, the Mendagaji, Webido, Lodar of Mahopu, Geno Gendaya, Nepida, Pinida, Muruba. Daga, and Yango, and Osea Calmari. Daga Genoru, let the law send my season tare, season balu, John Hong, she's in Donga, a point wing, I owe ye, Dabongo Jane, a pilcha get up a pipari. A poe, Semian Boga, Puezimon, Pata Biro, Gia Tobia Jagaro, Dizema Sashi and E, Natang Sakonet Donga, Songba Dwagere, John Hongo, Mayazi Gabari. John Hong Machiro Bemele, a poereka tu ye Niagaro, Salajan Shinuze Pippi, a poe win win it, John Hong Ye Jaga, now Juriha. Lockdown, Kaima Jangule, Piata, Nangerabe, Piparik, Mia. Now, song the rainbow in Negaro, Samu turned down with Biso Dabi Pide, FS9 in Sound Jong with Pipari. Demero said DY Ma, down with Tan Sound Pide now, FS9 in Sound Gasuin, Sedimana say any got Samu turned down with Biso Dabi with Pipari. FS9 ရဲ့ပထမဆုံးအဖွဲ့ဝင်ဖြစ်တဲ့အင်းဆောင်ဟာဆိုရင်မနစ်ကမတ်လတုန်းကစမှုထမ်းတာဝန်ကိုစတင်ထမ်းဆောင်ခဲ့တာပဲဖြစ်ပါတယ်။SF9ရဲ့နောက်ထပ်အဖွဲ့ဝင်တစ်ဦးဖြစ်တဲ့ရုံမင်းကလည်းပဲစတင်မှ20ရှေ့ရည်မှာစမှုထမ်းတာဝန်ပြီးဆုံးမယ်လို့မျှော်လင့်ရပါတယ်။အဖွဲ့ဝင်နှစ်ဦးပြန်လည်ရောက်ရှိမှုနဲ့အတူ FS9 ရဲ့ပြန်လည်ဖွဲ့စည်းပုံအသစ်ဟာလည်းဘယ်လိုမျိုးဆိတ်လုံရှားစရာတွေကိုပေးနိုင်မလဲဆိုတာအားလုံးကမျှော်လင့်နေကြပါတယ် SF9 အဖွဲ့ဝင်တွေခန်းသားစွာပြန်လည်ပေါင်းစည်းမဲ့ပရိသတ်ဖြောပြပွဲတစ်ခုကိုလည်းစောင့်မျှော်နေကြတာပဲဖြစ်ပါတယ်။SF9အဖွဲ့ကပရိသတ်တွေကိုဂတိပေးထားတဲ့အတိုင်းရင်ခုန်ဆိတ်လုပ်ရှားစရာဖြောပြမှုတွေနဲ့အတူခန်းစားတတ်ဝင်စရာကောင်းတဲ့ဂီတတန်တွေနဲ့ကြည်နူးစရာကောင်းတဲ့ညနေခင်းတွေကိုပေးစွမ်းနိုင်မဲ့ဒီဖြောပြမှုကိုတော့အောက်တိုဘာ9ရက်နေ့မှာကျင်းပသွားမယ်ဆိုပြီးတော့လည်းသိရတာပ
ဒီနေ့ကတော့ဒီလောက်ပဲဖြစ်ပါတယ်ခင်ဗျာ။ဒီနေ့ရဲ့ review အစီအစဉ်လေးကိုတော့ဒီလောက်နဲ့ပဲရှင်းထားလိုက်ပါတယ်။နောက်နေ့ဒီမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာပါ။အခုကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲထင်ရှိပါတယ်ခင်ဗျာ။